Mokano Yuakan Taya Damya, Tua Leja, Mojoba Picha Pianide, a Segan Ludaji, Maguaya. Alobe, Mingalaba, and for Boss on Gani Bido, Piele Juzu Light Party. Leshi Chema, Maguaya, Chiju Muman Damiani, Alonso Titan and Duba. Maguaya Lau, Polono Gama, Y Pine Kayade, Kazadamabu, Mishike Babu. Toyo Dayo Wipan Kayada Lone, Bidwaja Yabari. Dabime, Maguaya Gado Adilu Mahopau, and then Gapine, Wipa Lake Luba. Tugu Wine Tronida, Long Biao Nijara, United Break the Didi Macababu, Dekaba Longa, or Long Break the Dia Gong Mari, a to the Pin, Dibekilo, Social Media Arkaune Kijima, Maguaya got Nathan Emia, Hata Lokani Yaraba, Tupongu Minane, Ludainiba, Haha Ria Digube, Bejare Tigu, Maguaya got Hata the Book Kibari, Lucien Tema, Maguaya Bala be Hesuin, United Break the Day, Sapia Kaja Yabari. အမြဲတမ်းတန်တရားမျက်လုံးတွေအကောင်းမမြင်တဲ့အခြေအနေတွေနဲ့တော့မကွာယာရင်ဆိုင်ခဲ့ရပါတယ်။သူ့ဘက်မှာရက်တီတဲ့သူရဲလို့ဟုတ်တီပတ်တီမရှိပါဘူး။အင်္ဂလန်လည်းရွေးစင်မှာဆိုရင်လေသူ့ဘလောက်ကောင်းကောင်းအင်္ဂလန်ပြည်သက်တွေကမကွာယာကိုဆိုရင်အမြဲတမ်းအော်ဟစ်လောင်ပြောင်နေခဲ့ကြတာမြင်မြင်ပါ။မကွာယာကမပြုံးမဲဝလုံးခွဲရရတဲ့ဘောလုံးလောကရဲ့ချာလီချပလင်ဖြစ်လာခဲ့ပါတယ်။ဒါပေမ
ာတိုက်ခတ်ခံခဲ့ရပါတယ်။သူ့မိသားစုနေတဲ့အိမ်ကိုဘုံဖောက်မယ်ဆိုတာမျိုးတွေပါမကွာရချင်းချောက်ခံခဲ့ရပါတယ်။ရုပ်ပိုင်းဆိုင်ရာရောဖိအားတွေတိုက်ခတ်ခံရမှုတွေကြားကနေမကွာရပြန်လာနိုင်ခဲ့ပါတယ်။သူ့ကိုမယုံကြည်နိုင်သူတွေကြားကနေအကောင်းဆုံးဖြစ်လာအောင်မကွာရလှုပ်ဆောင်နိုင်ခဲ့ပါတယ်။တကယ်ဆိုရင်ယူနိုက်တက်မှာသူ့အတွက်နေရာမရှိတော့ပါဘူး။ဂျန်ဟက်ကပြီးခဲ့တဲ့ရာသီတုန်းကဗရိန်းနဲ့မာတီနက်စ်အတွဲကိုပဲတွေ့တွင်သုံးခဲ့ပါတယ်။ဒီကစားသမားနှစ်ယောက်နာသွားချိန်မှာမက်ဂွိုင်းယားအတွက်နေရာရှိလာမယ်ထင်ခဲ့ပေမယ့်လက်တွေ့မှာဖြစ်မလာခဲ့ပါဘူး။ဘယ်နောက်ကလူလူရှောကိုပဲဗိုလ်ကန်စီမိုးနေရာမှာဂျန်ဟက်သုံးခဲ့ပါတယ်။လူရာသီမှာလည်းမက်ဂွိုင်းယားကိုအတင်းကောက်တောင်ယာဒူးကပါချပြစ်တဲ့အထိဂျန်ဟက်လှုပ်ခဲ့တာဖြစ်ပါတယ်။ဒါပေမဲ့မက်ဂွိုင်းယားကအားလုံးကိုတည်ငြိမ်ခံခဲ့ပါတယ်။အသေးနဲ့ပတ်သက်ပြီးတစ်လုံးတစ်ပါးသာမှမကောင်းတာမပြောခဲ့ပါဘူး။ဝဲကစားခွင့်ရချိန်နေမှာသာအကောင်းဆုံးစ조사ပြခဲ့ပါတယ်ဒီလိုနဲ့ဆောင်းဆိုင်သူမကွာရအတွက်အခွင့်အရေးကောင်းကိုတမာတီဝနှကောင်းနှက်မြတ်တွေကဖန်တီးပေးခဲ့ပါတယ်ဖရင်မာတီနက်စ်လူရှောတို့နာနေချိန်မှာဒင်ဒီလော့ခြေချနေချိန်ယူနိုက်တက်မှာမကွာရကလွှဲရင်ကစားပေးနိုင်တဲ့ဘိုးနောက်ခံလူမရှိတော့ပါဘူးဒီလိုနဲ့တန်ဟက်ကမကွာရကိုဘရန်ဖို့နယ်ပွဲမှာဒီရာသီပထမဆုံးချိန်ပရီးမီးယားလိပွဲထွက်ခွင့်စပေးခဲ့ပါတယ်မကွာရဟာတပွဲလုံးအကောင်းဆုံးကစားပေးခဲ့ပြီးတော့United ရဲ့နောက်ဆုံးမိနစ်အနိုင်ဂိုးကိုဖန်တီးပေးခဲ့ပါတယ်။အဲဒီနောက် Sheffield United နဲ့ပွဲမှာပွဲထွက်ခွင့်ထပ်ရခဲ့ပါတယ်။အဲဒီပွဲမှာလည်းအကောင်းဆုံးစမ်းဆောင်ပေးခဲ့ပြီး Man of the Match ကိုထိုက်တိုက်တန်တန်နဲ့စုကူးရရှိခဲ့ပြန်ပါတယ်။ညကကစားခဲ့တဲ့ Copenhagen နဲ့အရေးကြီးဆုံးပွဲမှာ Maguire ခြေစွမ်းပြနိုင်ခဲ့ပါတယ်။အကယ်၍ဂိုးမသွင်းနိုင်ဘူးဆိုရင်တော့ Maguire ရဲ့တပွဲလုံးစမ်းဆောင်ရေးကကောင်းမွန်ခဲ့ပါတယ်။သူကခံစစ်တာဝေခြေယုံနေမှာကပဲအသင်းရဲ့တလုံးသေးသောအနိုင်ဂိုးကိုပါတွင်းယူပေးခဲ့တာဖြစ်ပါတယ်။ပွဲပြီးမှာတော့မကွာရကလွန်ခဲ့တဲ့တနစ်တာကာလကကျွန်တော်တို့အင်မတန်ခက်ခဲခဲ့ပါတယ်ဒီကာလတွေမှာကျွန်တော်ရဲ့ကြိုးစားအားထုတ်ခဲ့မှုတွေအတွက်ဂုဏ်ယူမိပါတယ်အခုကျွန်တော်စီကိုအခွင့်အရေးတွေပြန်ရောက်ရှိလာခဲ့ပါပြီယူနိုက်တက်ကိုအောင်မြင်မှုတွေစီကိုရောက်ရှိဖို့အစွမ်းကုန်ကြိုးစားသွားပါမယ်ဆိုပြီးတော့ပြောကြားခဲ့ပါတယ်သူအရန်ဂုဏ်ယူနေပါတယ်နှစ်တွေကြာပြီးတဲ့နောက်မှာမကွာရကဝေဖန်မှုတွေအောက်ကနေအကောင်းဆုံးရုန်းထွက်လာနိုင်ခဲ့ပါပြီမကွာရဟာချီးကျူးကန်လူသားဖြစ်လာပြီးဖြစ်ပါတယ်